Lava mitdc computer YouTube channel ni video chuso lai ba le chano di ni mya wei pit taw me tan khin sa do Microsoft Word ma lu ti ni bi athong win de a chat 5 chat li ko di video tan khin sa file လေး tin ma shin pya pit taw ma phit pa le di tan khin sa ma sa tin khin ma chano ye mitdc computer YouTube channel ko subscribe မလုပ်ရသေးဘူးဆိုရင် subscribe လေးလုပ်ပေးဖို့တောင်းဆိုပါလေကဲဒါဆိုရင်တော့အခုကျွန်တော်တို့ကဒီဗီဒီယိုကိုစတင်ဖို့အတွက် Microsoft Word ကိုဝင်လိုက်ပါမယ် Microsoft Word 2019ကိုကျွန်တော်ကအသုံးပြုမှာပါ Microsoft Word 2019ထဲမှာအရင်ဆုံးနံပါတ်1ကတော့ Office 10ဖြစ်ပါတယ် Office 10ကိုပြောင်းချင်တယ်ဆိုတော့ကျွန်တော်တို့ကဒီ Microsoft Word မှာပေါ့နော်ဒီပုံစံအတိုင်းဒီ color theme တိုင်းမသုံးချင်ဘူးtheme လေးတွေကိုပြောင်းသုံးချင်တယ်ဆိုရင်ဘယ်လိုတော့မလဲဆိုတော့ file ကိုတော့မယ်ဖိုင်ကနေပြီးတော့ account ထဲဝင်မယ် account မှာနေပြီးတော့ office thing ဆိုတာရှိပါတယ် office thing မှာ dark gray သုံးမလား white သုံးမလား use system setting သုံးမလားကျွန်တော်က dark gray ကိုသုံးမယ်ဆိုရင် dark gray ကိုရွေးလိုက်တယ် dark gray ရွေးလိုက်လို့ရှိရင်ဒီလိုပုံစံမျိုးဖြစ်သွားလိမ့်မယ်ကဲဒါကတော့ office thing အချက်နံပါတ်1အချက်ဖြစ်ပါတယ်နံပါတ်1အချက်ဒီတိုင်းအသုံးပြုမယ်ပေါ့နော်နံပါတ်2အချက်ကတော့ဒီ Microsoft Word မှာစတင်ပြီးတော့လေ့ကျင့်မယ်လေ့လာမယ်ဆိုရင်ကျွန်တော်တို့ကစာပိုင်းယူရမှာဖြစ်ပါတယ်စာပိုင်းယူဖို့အတွက်ကိုဒီနေရာလေးမှာဗာရိုက်ထည့်ပေးရမယ်ဆိုတော့ equal rand rand ဆိုပြီးတော့ရိုက်ထည့်ပေးရမယ် rand rand ကျွန်တော်စာပိုင်း2ပိုင်းယူမယ်နော်တစ်ပိုင်းမှာ2.2 လောက်ပဲယူလိုက်မယ် 2.2 green bay enter ခေါ်လိုက်တယ်ဒါဆိုရင်စာပိုင်း2ပိုင်းရသွားပြီပေါ့နော်စာပိုင်း2ပိုင်းရသွားရင်ကဲစာပိုင်း2ပိုင်းရတော့ဆိုရင်နောက်ထပ်တစ်မျိုးကြတော့လည်းရှိသေးတယ်အဲ့ဒါကြတော့ဒီလိုရန်ပေါ့နော် equal loran လိုရန်ဟောပေါ့နော် granza 5ပေါ့5လို့ပဲရေးထားမယ်5ဆိုရင်စာကြောင်း5ကြောင်းထွက်လာမှာပေါ့နော်အဲ့ဒါခေါက်လိုက်လို့ရှိရင်စာပိုင်း5ပိုင်းထွက်လာမယ်စာပိုင်း5ပိုင်းထွက်လာရင်ဒါဆိုရင်ကျွန်တော်တို့ကဒါMicrosoft Word မှာဒီလိုမျိုးစာပိုင်းလေးတွေရလာပြီဆိုရင်ကိုလှုပ်ရှင်တဲ့ဟာလေးတွေလေ့ကျင့်ချင်တဲ့ဟာလေးတွေလေ့ကျင့်လို့ရတယ်ဥပမာကျွန်တော်တို့ကဒီနေရာမှာကျန်ဒီစာသားလေးကိုအနည်းအောင်လေးခြေလိုက်တယ်ဒီစာသားလေးကိုကြတော့ကိုကနောက်ထပ်အောင်ခြေမယ်ဆိုရင်ခြေလို့ရတယ်နော်ဒါမျိုးလေးစာပိုင်းလေ့ကျင့်လို့ရတယ်ပေါ့နော်ကြက်တော့ဆိုရင်တော့အခုကျွန်တော်တို့ကနေပြီးတော့ဒါနံပါတ်2အနေနဲ့ပေါ့နော်နံပါတ်3အနေနဲ့ကြတော့ default font ဘယ်လိုထားမလဲဆိုတော့ကျွန်တော်တို့ကပြည်ထောင်စု font နဲ့အမြဲတမ်းအသုံးပြုရှင်တယ်ဘာညာဆိုရင်ကျွန်တော်တို့ကဒီနေရာမှာ font နေရာမှာပြည်ထောင်စု font ကိုထားပေးရမယ် default အနေနဲ့ထားပေးရမယ်သို့မဟုတ်လို့ရှိရင်တို့ကဒီနေရာမှာ font ကိုခဏခဏလာရွေးနေရမှာပေါ့နော်အဲ့လိုမျိုးရွေးစေရမလို့အောင်ကျွန်တော်တို့ကဒီနေရာလေးကိုလာရမယ်ပေါ့နော်font control D လို့လည်းပြောထားတယ်သူက keyboard ပေါ် shortcut အနေနဲ့ဆိုရင်တော့ control D ပေါ့နော်ဒီမှာသူလည်းကြားထားပေးပါတယ် control D ဖြစ်ပါတယ် control D နော် control D ကိုနှိပ်လိုက်လို့ရှိရင်font တွေအလောပေါင်းလေးကြားလာတယ်ပေါ့နော် control D မှာကျွန်တော်တို့ကဘာ font ကိုသုံးချင်တာလဲဒီနေရာမှာကိုရွေးချယ်ပေးလို့ရတယ်နော်ရွေးချယ်မယ်ဆိုရင်တော့ဥပမာပြည်ထောင်စုသုံးချင်တာလားပြည်ထောင်စုသုံးချင်တယ်ဆိုရင်ပြည်ထောင်စုP1ပြည်ထောင်စုပေါ့နော်ပြည်ထောင်စုလိုပဲရိုက်ရှာပေးရမှာပေါ့နော်ပြည်ထောင်စုနော်ပြည်ထောင်စုပြီးရင်နောက်တစ်ခုကဒီ regular ပေါ့နော်ဒီမှာဆိုရင် regular မှာလည်းဗာရွေးပေးရမယ်ဆိုတော့ပြည်ထောင်စုလို့ဒီဘက်မှာကျန်ဖောင်းမှာပြည်ထောင်စုယူမယ် regular မှာregular အတိုင်းထားမယ်font size ကိုတော့10နှစ်လောက်ထားမယ်ပေါ့နော်ဒီမျိုးပုံတွေတတ်မှတ်မယ်ပုံတွေတန်းပြီးတော့ဒီ font color လေးတွေကိုကြာတော့မင်းကြိုက်နေတဲ့ color automatic ထားမယ်လားunderline style underline ထားမလားမထားဘူးလားအဲ့ဒါလေးအပေါ်မှာလည်းမူတည်ပြီးတော့တော်လို့ရတယ်နောက်ထပ်တစ်ခုကကြာတော့ကျွန်တော်တို့ဒီ advanced ကိုဝင်ကြည့်မယ် advanced မှာပါရှိလဲဆိုတော့font နဲ့ပတ်သက်ပြီးတော့ရွေးစရာမရှိတဲ့အခါကျတော့ကျွန်တော်တို့ဟာဒီ font ကိုလာမယ် font မှာပြည်ထောင်စုရွေးမယ် regular ရွေးမယ် size ကို10နှစ်ပြင်ထားမယ်ဒီမှာကျတော့ပုံစံကမတူဘူးနော်ပုံစံက calibri body font ဖြစ်နေ font size အစစ်တစ်ဖြစ်နေ color ဒီ color ဖြစ်နေတယ်ကျွန်တော်တို့ကဒီ color ကို automatic ထားမယ်ပြီးရင် set as default ဆိုပြီးတော့နှိပ်ပြလိုက်မယ်နော် set as default နှိပ်ပြလိုက်မယ်ပြီးရင်ဒီ allow document based on the normal ဒီ
ဒီအောက်ကစာသားလေးကိုရွေးမယ်ရွေးပြီးတော့ okay နေမယ်ပေါ့နော် okay နေလိုက်တဲ့အခါမှာကြာပြည်တော်စုနဲ့တစ်ခါတည်းတန်းဝင်နေပဲပြည်တော်စုနဲ့တန်းဝင်တဲ့အခါကျကျွန်တော်တို့ကစာတွေပါတွေရိုက်ရှင်နေဆိုရင်ပြည်တော်စုနဲ့ရိုက်လို့ရတယ်နော်ဒီကောင်းလားနော်ပြည်တော်စုနဲ့ရိုက်လို့ရတယ်စာပြီးပြတာပေါ့ပြည်တော်စုနဲ့ရိုက်လို့ရတယ်ဒါကြတော့ font default အငြင်းနဲ့ပေါ့နော်ဒီ font ကို default ထားတာပေါ့ကျွန်တော် Microsoft Word ကိုဖွင့်လိုက်တာနဲ့တခါတည်းဒီနေရာမှာပြည်ထောင်စုကိုတခါတည်းတန်းဝင်နေတယ်နော်အဲ့လိုမျိုးထားလို့ရတယ်နော်ကဲဒါကြတော့ number 3ဖြစ်ပါတယ် number 4ကြတော့ကျွန်တော်တို့တစ်ပိုင်းနဲ့တစ်ပိုင်းကိုဒီကစာပိုင်းတစ်ပိုင်းနဲ့တစ်ပိုင်းကိုကျွန်တော်တို့ကနေတော့ဒီline တားတာပေါ့နော် line တားတာကျွန်တော်အဲ့ဒါဒီ keyboard ပေါ်မှာပါတဲ့ဟာလေးနော် dash လေးတွေပါနော် keyboard ပေါ်မှာ dash လေးတွေပါအဲ့ dash လေးကိုသုံးချက်နှိပ်ပြီးတော့ဒီလိုမျိုးလုပ်လိုက်ရင် line တစ် line တားတော့မယ်နော်နောက်ထပ်တစ်ခုမှကြာတော့ကျွန်တော်ဒီနေရာမှာဒီနေရာလေးမှာပေါ့နော် enter ခေါက်လိုက်တယ် enter ခေါက်လိုက်ပြီးတော့ဒီနေရာလေးကိုလာမယ်ဒီနေရာလေးမှာကျွန်တော်ကပါထိရှင်းလဲဆိုတော့ equation equal to equal သုံးခါနေရှင်းတယ်သုံးခါနေတော့ enter ခေါက်လိုက်တော့ဒီမှာ double line ကိုတွေ့ရမယ်ဒါ one line နော်အပေါ်မှာ one line အောက်မှာ double line နော်နောက်ထပ်တစ်ခုမှကြာတော့ကျွန်တော်ဒီအောက်မှာဘာထွေးရှင်လဲဆိုတော့ဒီ star ပေါ့ star နော် star လေးကိုကျွန်တော်အသုံးပြုရှင်တယ်ဒီလိုမျိုး star ကိုသုံးခါနေပြီးတော့ enter ခေါက်လိုက်လို့ရှိရင်ဒီလိုမျိုး dot လေးတွေရလာမှာဖြစ်ပါတယ်ဒါအကြတော့ကျွန်တော်ဒီတင်ရင်းသားထဲမှာပါတဲ့အချက်၄ချက်မြောက်ပေါ့နော်အချက်၅ချက်မြောက်ကြတော့ format painter ပါ format painter ကဘယ်လိုလုပ်ရလဲဆိုတော့ဒီနေရာမှာရှိနေတဲ့ format ကအစိမ်းရောင်ထည့်ထားနော်ကျွန်တော်ကနော်အစိမ်းရောင် color အစိမ်းရောင်ထည့်ထားတယ်color အစိမ်းရောင်ထည့်ထားတဲ့ဟာကိုကျွန်တော်ကဒီ home ထဲမှာ format painter ဆိုတာရှိတယ်နော်အဲ format painter ကိုနှိပ်လိုက်မယ်နော် format painter ကိုနှိပ်လိုက်ပြီးတော့ဒီနေရာလေးမှာ select မှတ်လိုက်တယ်နော် select မှတ်လိုက်တဲ့အခါကျတော့ဒီဘက်မှာလိုထားတဲ့ format အတိုင်းကိုဒီမှာ color လေးရောက်ဝင်လာမယ်နော်ဒီ format လေးကိုလိုချင်တယ်ကျွန်တော်တို့ကအနည်းအောင်နဲ့ဒီ line တစ် line format လေးကိုလိုချင်တယ်ဆိုရင်ဒီ format painter နဲ့ copy ယူလိုက်တာပေါ့ copy ယူလိုက်ပြီးတော့ဒီနေရာလေးမှာလာရှာမယ်ပေါ့နော် select line မှတ်လိုက်တာပေါ့ပြီးရင် mouse ကိုလွှတ်လိုက်ဒါဆိုရင်ဒီလိုမျိုးဒီအပေါ်က format အဒီကိုဝင်လာပါဒါကတော့အချက် number 5ဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့ဒီ Microsoft Word ကိုသုံးဝင်တဲ့အခါမှာကြတော့စာပိုက်တစ်ပိုက်ဖန်တီးဖို့အတွက်အလားဆင်ဖို့အတွက်ဒီ shortcut လေးတွေကအရန်ကိုမတုံ့မဖြစ်သုံးထားမယ်အရာမတုံ့မဖြစ်သုံးရမယ့်အရာဖြစ်တယ်မတိမဖြစ်သိထားရမယ့်အရာသာဖြစ်ပါတယ်အဲ့ဒီကြောင့်မလို့ဒီတင်နေတာအကျိုးတစုံတစ်ခုရှိခဲ့တယ်ဆိုရင်ကျွန်တော်တို့ရဲ့ mitdc ကွန်ပျူတာတင်တဲ့ YouTube channel ကို subscribe လုပ်ပေးပြီးတော့ update နိုင်ပါတယ်လို့အားလုံးကိုကျေးဇူးတင်ပါတယ်